ကျွန်တော်နာမည်မောင်ငိမ့်နဲ့အိမ်တော်မရှိဘူးလူပြိုမှလူပြိုစစ်စစ်ဗျာတွေ့ရလို့ဘုံလုပ်တယ်ဒီတော့ခြေတလုံးအိမ်နိုင်ပဲကြီးတော်ရဲ့ဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါဟုတ်တယ်လည်းပြောင်းပြောင်းဘူးလို့ကြာဆရာဝန်ဆိုနေလက်ခံလိုက်ပါငြိမ်းဦးပါဘာဝတ္ထုထဲမှာတော့ငြိမ်းသေးပါဗျာဒီဇလန်ထဲမှာတော့ငြိမ်းဦးလို့ပြောင်းထားပါတယ်အဲ့တော့အခုဆိုရင်အဲ့လိုလက်ခံလိုက်တဲ့အကျိုးကဘာလို့လဲဖြစ်ပြီးတော့ဘာလို့လဲဖြစ်ပြီးတော့ပလတ်စတစ်ပါလားဒုမြာနဲ့ပတ်သက်တဲ့အရာအလောဆရာနဲ့ပတ်သက်လို့ရှိရင်ကောင်းတဲ့အချက်တွေကောင်းတဲ့အရာတွေဆရာစီမှာဆရာတင်ပေးဆရာရဲ့ပညာတွေအများကြီးရတာလေသူတို့က plus ဖြစ်ပါတယ်ဒီကိုရေကြောင့်ကောင်းပြီးတော့ရရတဲ့တက်ဘယ်ပေမန့်ခဲခဲတာတွေရှိတယ်ဆိုလို့ရတော့ဒီ data တွေဘယ်လိုကောင်းအောင်ရခဲ့လဲဘယ်လိုစဉ်းမျိုးတွေဘယ်လိုလုပ်ဆောင်ပေးရခဲ့လဲဒီကောင်းကြီးမှာတော့ရရတာပြိဿကဘလို့ရတာတွေပြင်မလို့အဓိကဒီဇက်ကားထဲမှာတော့ပင်လေးပဲရမယ်ဟာနော်ဝတ္ထုထဲမှာလည်းရတာနော်ဒီငြိမ်းဦးရဲ့ကြိုက်တာကပြိဿကဘလို့ရတာပြင်မလဲဆိုတော့ကျွန်တော်ဒီတဘာဝကြကြတရုပ်ဆောင်တာငြိမ်းဦးကြိုက်တာကိုတုံးစံလို့ရှင်းပါပေါ့နော်ဒီတားရံကုတင်ဖေးပုံစံမျိုးတို့ဒီမိုးရပလဲရတအူးမပုံစံမျိုးတွေမတွေ့ဘူးကျွန်တော်တရုပ်ဆောင်လို့ရှိရင်ကျွန်တော်ရဲ့ကြိုက်တာကိုကြည့်လို့ရပါတယ်ဒါပေမဲ့စကားပြောတာတော့เดี๋ยวเราก็เซ็นเซ็นได้มั้ยแต่ว่าเราไอ้ไกด์แฟนบอลเราไม่ถูกหรอกตัวหมองสมมุติว่าเราว้าวๆผ่านๆอยู่ป่ะเนาะแต่จริงๆถ้าตัวไอ้ไกด์ตัวนี้เราทานได้เราเวชชะลงได้เราไม่ชะออกตัวไอ้ไกด์เราเราลงทานตัวหมองคลีไปเลยนี่ญิงจะတော့เป็นเลยเปียมวยญิงจะတော့ตัวเป็นเลยลงตาลุงเงยปုံเนี่ยตัวโยต้าได้พี่รอบัวมากูผิดจิตเนี่ยไอ้มันตัวกูย่าออกเลยแต่แม้ชิ้นเนี่ยถูกๆในเฉยมันตัวเปียงแน่ตัวได้หาမျိုးပေါ်တော့ခန်းစားရတဲ့ဟာကြိုက်တဲ့တခုဆိုပုံပေါ်လာတယ်ဒါတော့ငြိမ်းဦးရဲ့ကြိုက်တာပေါ့ငြိမ်းဦးဖြစ်ပေါ်တယ်တော်တော်လေးပြင်ပန်းနေလားတော်တော်လေးအဖတ်ရတယ်ဘယ်လိုလေးရှိမလဲပြင်ပန်းပါတယ်ဗျကျွန်တော်ပြပြသမားတွေဆိုတာပြပြောလို့ဒီနေဘူးမိမိအောက်မှာကြိုက်တာလည်းပုံပေါ်ရတယ်တိုင်တော့လည်းပြောရချင်းမှုတွေလည်းရှိတယ်ငူရတာလည်းရှိတယ်ဝမ်းနေရတာလည်းရှိတယ်တိတ်ခန်းစားရတဲ့ဟာလည်းရှိတယ်အကြည့်မနဲ့နဲ့ပြန်သွားတဲ့ item တွေရှိတယ်အဲ့ဒါအများကြီးကတော်တော်ပြင်ပန်းကိုလောက်ရတာအဲ့ဒါနေဘူးလုံးလုံးမလုံးနိုင်ဘူးဆိုတဲ့စကားကိုဟာလို့မရဘူးကိုကကိုလုတ်တဲ့အလို့တခုအကောင်းဆုံးပြအောင်လုပ်ရတဲ့ feel မြက်ပြေဝထဲအောင်ဒါပေမဲ့အခုပြန်ချစ်လိုက်တဲ့အခါကျပြီးသွားလို့ဆိုတော့ဘယ်လိုခံစားနေရလဲအလုံးကြားသွားလို့အရင်ပော့ပါသွားတာပေါ့နော်အဲ့လိုခံစားရပါတယ်ဆရာဦးတို့ကလူကျင်တဲ့ဟာလောဘအလိုကြီးတယ်သူပတ်တိဖြစ်အောင်လုပ်တယ်အဲ့ဒီကဘူဒီကလည်းလိုက်လို့ခဲ့တယ်။ဘယ်မြေရောက်လို့လဲလွတ်နိုင်ရတယ်လို့ပြောတာ။ဟုတ်။ဆရာကသူက identity သဘောတော့တော့တင်ပေးတယ်။ဒါပေမဲ့လူဆိုတာကတော့ identity လုတ်လို့မရဘူး။တဘာဝကြဖို့လည်းပြောဆောင်တာ။ဟောဒီကားမှာကျွန်တော်တို့ဒီတဘာဝနဲ့အနီးစပ်ဆုံး။တကယ်တော့အနီးစပ်ဆုံး identity နဲ့အများကြီးမတုံ့မနဲ့တဘာဝရဲ့ပြောတဲ့ flow ပေါ့နော်။ဆိုအရင် fit ပြောရတဲ့ idea ဖြစ်ရတာမျိုးတွေဒီမဟုတ်ပဲနဲ့တဘာဝကြကြပုံစံလေးငြိမ်းဦးဖြစ်အောင်ပြီးတော့အဲ့လိုမျိုးကြိုက်တာမျိုးဆရာတင်ပေးတာ။အဲ့တော့တော်တော်အမြဲတမ်းဆရာကိုယ်လည်းချစ်ခင်တဲ့ကိုယ့်ဘက်မှာလည်းအမြဲတမ်းเนาะတင်ပေးတယ်ဆရာတယောက်လည်းဖြစ်သွားတာပေါ့ဆရာအရင်လို့လည်းပြောလို့ရပါတယ်ကျွန်တော်ရဲ့တင်တဲ့ဆရာကျွန်တော်ဆရာရင်းပါတယ်လေးစားမှုပါအဓိကကျွန်တော်ရဲ့လေးစားမှုပါပဲဆရာပါဘုန်းကဒီကိစ္စမှာရိုက်တဲ့ဆင်ခွင့်ရောက်တဲ့နေနဲ့အဲ့ဒီဆင်ခွင့်ရလို့ဆင်နေတယ်အဲ့ဒါကငါကအာဒီကော်မတီနဲ့ဟိုအင်ဂျင်ထူးနေတာလက်တော်လက်ထပ်ပါပဲဒါပေမဲ့အခုလိုနေပြီးတော့ကင်းသွားလို့ပြောတယ်ဆင်ခွင့်အဲ့ဒါလည်းမပလို့လေးအဲ့ဒါကဘယ်လိုပြောရမလဲဆိုတော့သူကဒီကောင်မလေးနဲ့ကကျွန်တော်အများကြီးတော့ပြောပြနေပေါ့နော်ဒါပြိသက်ကိုကြည့်နေတယ်ဒီလှချောပေါ့နော်လှချောတဲ့ကျွန်တော်နဲ့ကယူလိုက်တယ်ယူလိုက်ပြီမဲ့ယူပြီးသိမ့်မကြခင်မှာကျွန်တော်ပြင်လို့သားဖြစ်ချင်တယ်အဲ့တော့ကျွန်တော်ပြင်လည်းပဲသွားမဲ့အချိန်မှာလှချောကိုကျွန်တော်ထားခဲ့ပြီဒါပေမဲ့ကောင်မလေးရဲ့မသိစိတ်မှာလှချောကငြိမ်းဦးကိုကြိုက်သွားတယ်ငြိမ်းဦးကြတော့ကောင်မလေးကိုမကြိုက်ဘူးဒါပေမဲ့တန်ရုံးစင်လေးနည်းနည်းပြတ်တယ်သွားတယ်အဲ့ဒီဘောဘောမှာတော့ကိုင်းနေမှာနှစ်သိမ့်တယ်ဒါကြောင့်အဲ့တော့ပြီးပြန်လာတဲ့ဂျာတစ်ခေါက်မှာပြန်လာတယ်ပေါ့နော်တွားရတယ်တွားရတယ်ပြန်လာတယ်ဒီမှာပြန်လည်းဘက်မှာရွှေဟီသီးဆိုတဲ့ကောင်မလေးနဲ့ညှစ်ဆွန်သွားတယ်ဒါကိုပြန်ပြီးတော့ကောင်မလေးကိုပြန်ယောက်ျားလေးရဲ့သဘောတဘာဝပေါ့ဗျာအဲ့လိုမျိုးလေးပါပဲဟောရဲ့ကျောင်းကိုဒီလိုသားပြတ်ဒီလိုလေးနေရာပြန်ဆိုင်တယ်ဟုတ်ဒီထဲမှာကျွန်တော်တို့ရေလုံသားကြိုက်တာဆိုတာတော့ဒီကတော့သူကပင်လေဆရာဦးရှေ့မှာပြောလို့ပါနော်ပင်လေမှာဒီကတော့မိပြတိုက်ပေါ့နော်မိပြတိုက်လုံသားပါဦးသူမှာမိပြတိုက်ကိုတော့ရက်ဖို့ဆိုတာမဖြစ်နိုင်ဘူးလေအဲ့တော့ဒီကတော့ဒီပင်လေလုံသားဥပ္ပစ်ပြောင်းထားတာပေါ့ပြီးတော့ဂျားထဲမှာနောက်ထပ်မတူတဲ့နော်ပြိတ္တတွေတည်နေတဲ့ရေဦးရဲ့ကြိုက်တာတခုရှိပါနေတယ်အဲ့ဒါတော့ကြီးနဲ့ကျောင်းကြီးနဲ့တည်တော့ပါလိမ့်မယ်အဓိကတော့ဟောပေါ့နော်တရားထိုင်တဲ့ခြေစဉ်လေးပါပါ